ဟိန်းနူဘာသာဝင်တွေကျင်းပတဲ့မဲတော်ပွဲတော်ရက်မှာအပြစ်တွေကိုစစ်ကြောတဲ့အနေနဲ့မြေလှိမ်ပွဲတစ်ခုပြုလုပ်ပြီးကိုကိုကိုအပြစ်ပေးခဲ့ကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာ ကိုရိုင်းပြည်မြို့မှာပြီးခဲ့တဲ့မတ်လ19ရက်နေ့ကစပြီးကျမ်းမာပြည်လို့လာခဲ့တဲ့စာရီကာရီယမန်မေရော့ပွဲတော်ဟာမတ်လ22ရက်နေ့မှာတော့စတုဒ္ဓနေ့ပွဲစဉ်ခမ်းနားဖြစ်ပါတယ်ဒီနေ့မှာတော့ကျမ်းမာရေးအတွက်ရည်စူးထားသူတွေကျမ်းမာရေးမကောင်းသူတွေကကိုကိုကိုတန်ပေးတဲ့အနေနဲ့အခုလိုမြေလိမ်ပွဲတွေပြုလုပ်ကြပါတယ်ဒီနေ့မှာပေါ့ကျမ်းမာရေးအတွက်ဒေသနာကောင်းခဲ့လို့ရှိရင်ဒ
တို့ကပါညာလေးကိုလည်းကာဝယ်ပေးတာစောင့်ရှောက်ပေးတာအမင်းကြီးရဲ့လူမှုရေးစီးပွားရေးအခက်အခဲတွေကိုဒိဋ္ဌန်ထားတာအောင်မြင်တဲ့အတွက်နောက်ဒီရင်ဘတ်ပေါ်မှာဒီဘိုက်ပေါ်မှာတင်ပြီးတော့စီမီထွန်းရတယ်ဒီဘိုက်နဲ့ပတ်သက်တဲ့ပြဿနာအတွက်ချမ်းမာရေးအတွက်ဒိဋ္ဌန်ထားတာအောင်မြင်သွားတယ်အလားမနဲ့ကြရင်ထောပတ်နဲ့ဒီဘိုက်ပေါ်မှာတင်ပြီးတော့ဒိဋ္ဌန်ပြုပါမယ်ဆိုပြီးတော့စီမီထွန်းပါမယ်မေ့ရောမနေ့ပိုင်းမှာမြေလှိမ့်ခြင်းခေါင်းရိပ်ခြင်းခန္ဓာကိုယ်ပေါ်မီထွန်းခြင်းကျံပခန့်နဲ့မေရော်ကြီးရဲ့ရင်မြင်ကိုပတ်ချင်းထောပတ်စီမီပူဇော်ခြင်းတွေကိုပြုလုပ်ခဲ့ကြပြီးညနေပိုင်းမှာတော့မေရော်ကြီးရဲ့တတ်တော်ဆောင်ကိုပင်ပြီးဓာတ်တပ်ပွဲပြုလုပ်ခါညပိုင်းမှာတော့မြို့ရင်းကဖះအကြောင်းတွေနဲ့ဘာသာဝင်တွေရဲ့အိမ်ကိုလှည့်လည်ပူဇော်ခံပါတယ်ဒီလေးနာရှိတယ်။နောက်ပြီးတော့ဘိုင်းပါတဲ့လူတွေကဘယ်အောင်လဲ။ပါနာတွေပါပိုင်တွေလို့ပြည်နာတဲ့လူတွေကစီမီနဲ့စံမို့ကောင်းပြီးတော့ကိုယ်တိုင်မှာစံမို့ကောင်းပြီးတော့ဘုပ္ပစီမီလာပြီးတော့တော်တော်ကြီးပူဇော်ပါတယ်။အဲ့ဒါဒီဘုပ္ပရဲ့ဒီမှာနောက်တစ်ခုကကလေးတွေအသမီးရဲ့ဈာမရဲ့အတွက်ကိုဖြစ်ပန်ပြီးတော့ဒီမှာလာပြီးတော့ဈာပခဲနဲ့မေတော်ကြီးကြောင့်ဒီမေတော်ပတ်ပါတယ်။တော်တော်ကြီးပြုပြီးတော့အဲ့ဒါကလေးတွေပြုပါတယ်။ဒီဘာသာရေးအခမ်းအနားကိုပြည်မြို့စီရွက်မူလတက္ကသိုလ်မှာရှိတဲ့ဆရီမာရီယမန်ဘုရားကျောင်းမှာပြုလုပ်ခဲ့တာဖြစ်ပြီးနေ့စဉ်ပူဇော်ပွဲတွေပြုလုပ်ခဲ့ပြီးလာတဲ့ဧည့်သည်တွေနဲ့ဘာသာဝင်တွေကိုနနခင်းစာအာလူပူရီကျွေးပြီးနေ့လယ်စာတသက်လူထမင်းတွေနဲ့အခမ်းခဲ့ကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ